layer ကို copy ပွားခြင်းနဲ့ဆိုရင်အောက်ခြေက docker အောက်က create new layer ဆိုတဲ့ icon လေးပေါ်ကိုတင်လိုက်တာနဲ့ layer ပွားလို့ရပါတယ်အဲဒီတော့အခုဆိုရင်ကျွန်တော်တို့ English make လေးကိုပွားခြင်းနဲ့ဆိုရင် English make လေးကိုအပေါ်ကနေပြီးတော့ဆွဲချလာတယ် docker အောက်ခြေက create new layer ပေါ်မှာတင်လိုက်တယ်တင်လိုက်တာနဲ့အပေါ်မှာ layer တစ်ခုထပ်ရောက်လာတယ်အဲ့တော့ English make လေးကဒီမှာဆိုရင်နှစ်ခုဖြစ်သွားပြီအဲ့တော့ဒီမှာတော့ပုံထပ်နေတော့မမြင်ရဘူးအဲ့တော့ဒီနောက်ပွားတဲ့ဟာလေးကို English မှာလေးကိုကျွန်တော်တို့က move tool လေးနဲ့ဆွဲယူလိုက်တယ်ဒါဆိုရင် make လေးက2ယောက်ဖြစ်သွားပါပြီဒါဟာ copy ပွားတဲ့နည်းပါအဲ့တော့ဒီတယောက်ကိုနောက်ကိုရွှေ့ခြင်းနဲ့ဆိုရင်ခုနမြင်းအောက်ကိုရွှေ့လိုက်တာနဲ့နောက်တစ်ယောက်ကမြင်းရဲ့နောက်ကိုရောက်သွားပါပြီအဲ့တော့ဒီမှာရွှေ့ခြင်းနဲ့ဆိုရင်ရွှေ့ခြင်းတဲ့ layer လေးကို click နှိပ်ရတယ်နှိပ်ပြီးမှဥပမာဆိုရှေ့ရ English make လေးကိုရွှေ့နေဆိုရင်ရှေ့ရပုံကို click နှိပ်ထားပြီးတော့ move tool လေးနဲ့ဆွဲပြီး click နှိပ်ပြီးတော့ရွှေ့ပေးရပါတယ်အောက်ကမြင်းအောက်က make လေးကိုသွားခြင်းနဲ့ဆိုရင်လည်းအဲ့ဒီမြောက်က make လေး layer ကို click နှိပ်ပြီးတော့မှ move tool လေးနဲ့ပေးကိုရွှေ့ပေးရပါတယ်တခါဖြတ်ချင်တယ်ဆိုရင်ကျွန်တော်ကဥပမာမြေအောက်က make လေးကိုဖြတ်တော့မယ်ဆိုရင်အဲ့ဒီ layer ကိုဖိပြီးတော့မှညာဘက်စွန်းဆုံးကကျွန်တော်တို့အမိုက်ချင်းလေးတွေကိုထည့်လိုက်ပါတယ်သူ delete layer ဆိုတဲ့အမိုက်ချင်းလေးတွေကိုထည့်လိုက်တာနဲ့ make လေးကပျောက်သွားပါပြီဒါဆိုရင် layer ကိုဖြတ်တဲ့နည်း layer ကိုကျွန်တော်တို့ copy ပွားတဲ့နည်းဖြစ်ပါတယ်